မင်္ဂလာပါရှင် VOA TV သတင်းစီစဉ်ကကြိုဆိုပါရစေ VOA TV အစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေကြားရိုက်ထုတ်လွှင့်ပေးနေပါပြီရှင် between ending the American war American Tapori Afghan ngani pyan yut thing kya na patat lu tutor mat duye pyin than ne migon ni lu American nge jai win ji Blinken yin sain ni ya wa Don San Suu Kyi cha ma yi a nei ni se phit bi me di ka ni tia yong cha na sit si ra ko tiao khe de chaung tu ye shin ni ga byo ba de di ka ni sat tin me 86 chain myaw kulatamaka thu ri nila kan a season ni de ma kulatamaka ku le season lak khan yi credential comedy ma pa me a phwa win nai na lu khan tha bu le pa ba de အာဖဂန်နစ္စတန်ကနေပြီးခဲ့တဲ့လကတက်တွေရုတ်သိမ်းခဲ့တာနဲ့ပတ်သက်ပြီးတော့အမေရိကန်အထက်လွှတ်တော်နိုင်ငံသားရေးရာကော်မတီရှေ့မှောက်ကြားနာပွဲမှာလွှတ်တော်အမတ်တွေရဲ့ပြင်းထန်တဲ့မိခွန်းတွေကိုအမေရိကန်နိုင်ငံသားရေးဝန်ကြီးအန်ထိုနီဘလင်ကန်ဟာဒီကနေ့အင်္ဂါနေ့မှာထပ်ပြီးတော့ရင်ဆိုင်ရနိုင်ပါတယ်။ Upon taking office, President Biden immediately faced the choice between ending the war မနေ့က 9 နာရီကြာဗီဒီယိုကတင်ပြင်ပါခဲ့တဲ့ကြားနာပွဲမှာလည်းနိုင်ငံရေးဝန်ကြီးဘလင်ကန်ကအာဖဂန်ကနေပြီးတော့တပ်တွေရုတ်သိမ်းမှုသမ္မတဂျိုးဘိုင်ဒန်အစိုးရဆုံးဖြတ်ချက်ကိုအခိုင်အမာကာကွယ်ပြီးတော့ပြောဆိုခဲ့ပါတယ်။တာလီဘန်တွေမသိမ်းပိုက်နိုင်အောင်တာစီကာကွယ်ပြီးတော့ဆက်တိုက်ဖို့ဆိုရင်အမေရိကန်တပ်တွေအများပြားထပ်ပြီးတော့ဆီလွတ်ဖို့လိုမှာဖြစ်တယ်လို့အချိန်အကန့်အသတ်မဲ့စစ်ပွဲတွေမှာထိခိုက်ကြဆုံးမှုတွေနဲ့ရှေ့မတိုးတာအခြေအနေတွေကိုပဲရင်ဆိုင်ရလိမ့်မယ်လို့ဝန်ကြီးဘလင်ကန်ကပြောဆိုခဲ့ပါတယ်။အမေရိကန်တပ်တွေဆက်ပြီးတော့ရှိနေတဲ့အတွက်အာဖဂန်လုံခြုံရေးတပ်ဖွဲ့ဝင်တွေရောအာဖဂန်အစိုးရရောပို့ပြီးတော့ခိုင်ခိုင်မာမာသူတို့ဘာသာရည်တည်နိုင်မယ်ကြံ့ကြံ့ခံနိုင်လိမ့်မယ်ဆိုတဲ့သက်သေအထောက်အထားလည်းမရှိပါဘူးလို့ဝန်ကြီးဘလင်ကန်ကပြောပါတယ်။အနည်း20ကြာဒေါ်လာဘီလီယံနဲ့ချီပြီးတော့ပံ့ပိုးခဲ့တာစစ်သုံးပစ္စည်းတွေနဲ့သင်တန်းတွေပေးခဲ့ပေမဲ့လည်းမလုံလောက်ခဲ့တဲ့အကြောင်းနဲ့နောက်ထပ်တစ်နှစ်၅နှစ်ဒါမှမဟုတ်10နှစ်ထပ်ပြီးတော့ပေးရင်ရောထူးခြားမှုရှိနိုင်မလားလို့သူကပြန်ပြီးတော့မေးခွန်းထုတ်ခဲ့ပါတယ်တာလီဘန်တပ်တွေအာဖဂန်ကိုသိမ်းပိုက်ပြီးတဲ့နောက်မှာအမေရိကန် 9,500 နဲ့အာဖဂန်နိုင်ငံသားအများစုပါဝင်တဲ့လူတသိန်း 24,000 လောက်ကိုအမေရိကန်တပ်ဖွဲ့တွေကကယ်ထုတ်ခဲ့ပါတယ်အခုလောက်ကုန်ထိမကယ်နိုင်မင်းနဲ့ကြံနေတဲ့အမေရိကန်နိုင်ငံသား100လောက်လည်းအာဖဂန်မှာရှိနေပါတယ်။တာလီဘန်တပ်တွေတိုင်းပြည်တစ်ဝန်းဆက်ပြီးတော့သိမ်းနေပေမဲ့အာဖဂန်အစိုးရဒီလောက်မြင်မြန်ဆန်ဆန်ပြိုကျသွားလိမ့်မယ်လို့တော့အမေရိကန်အရာရှိတွေကမျှော်လင့်မထားခဲ့တဲ့အကြောင်းဝန်ကြီးဘလင်ကန်ကပြောဆိုခဲ့ပါတယ်ရှင်။ဒေါန်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ကိုဆွဲဆုထားတဲ့အမှုတွေကနိုင်ငံတော်မတည်မငြိမ်ဖြစ်အောင်စူပူလှုံ့ဆော်မှုဆိုင်ရာရာဇသက်ကြီးပုံမှန် 905 ခနဲ့ဆွဲဆုထားတဲ့အမှုကိုလာမယ့်အပတ်မှာဆွဲချက်တင်သင့်မသင့်ဆုံးဖြတ်ဖို့ရှိတဲ့အကြောင်းဒေါန်ဆန်းစုကြည်ရဲ့ရှင်းလင်းဥက္ကမောင်စောက VOA ကိုပြောပါရယ်ကျမ်းမာရေးအားနည်းနေစေဖြစ်ပေမဲ့လည်းဒီကနေ့တရားရုံးကြားနာစစ်ဆေးတာကိုဒေါန်ဆန်းစုကြည်ကိုယ်တိုင်တက်ရောက်ခဲ့ပါရယ်ကိုဗစ်ကာကွယ်ထိန်းချုပ်ရေးရုံးတွေကိုပိတ်ထားတာကြောင့်အပတ်စဉ်တနင်္လာနေ့အင်္ဂါ2ရက်မှာကြားနာစစ်ဆေးမှုရှိတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ရဲ့အမှုတွေကိုနှစ်လကြာရပ်နားခဲ့ပြီးတော့မနေ့ကစက်တင်ဘာ13ရက်နေ့မှာပြန်ပြီးတော့စစ်ဆေးခဲ့တာပါဒေါန်ဆန်းစုကြည်ဟာပို့ကုံတွင်းကုံဥပဒေပုံမှန် 8 ဆက်သွယ်ရေးဥပဒေပုံမှန် 69 ရာဇသက်ကြီးဥပဒေပုံမှန် 905 ခတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဥပဒေပုံမှန် 25 နဲ့နှစ်မှုရန်ကုန်အရှေ့ပိုင်းခရိုင်တရားရုံးကနေပြည်တော်တရားလွှတ်တော်ကိုလွှဲပြောင်းထားတဲ့နိုင်ငံတော်လျှို့ဝှက်ချက်အဥပဒေပုံမှန်31ကတခါမန္တလေးတိုင်းတရားလွှတ်တော်မှာထပ်ပြီးတော့ဆွဲဆိုထားတဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန် 55 နဲ့ကအမှု၄မှုအပြင်အခုနောက်ဆုံးဗဟန်းမြို့နယ်မှာထပ်ပြီးတော့အမှုဖွင့်ထားတဲ့အဂတိလိုက်စားမှုစတဲ့အမှုပေါင်း17မှုနဲ့ရင်ဆိုင်နေရပါတယ်ထတ်တိုးအမှုတွေအတွက်ရင်ဆိုင်မှုပြင်ဆင်ရမှာဖြစ်တာကြောင့်ရှင်းနေတွေကိုယုံကြည်မှတွေးဆောင်ခွင့်အပြင်ယုံကြည်ပြင်ပမှလည်းတွေးခွင့်ရဖို့ဒေါန်ဆန်းစုကြည်ကတောင်းဆိုထားပါတယ်။ရှင်းနေတွေဘက်ကလည်းအမှုကိစ္စဆွေးနွေးနိုင်ဖို့တီးခြားတွေးဆောင်ခွင့်တောင်းနိုင်ဖို့ပြင်ဆင်နေတယ်လို့ရှင်းနေဥက္ကမောင်စောကပြောပါတယ်ရှင်။86ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံကိုဒီကနေ့စပြီးတော့ကျင်းပမှဖြစ်ပြီးအစီအစဉ်တွေထဲမှာ credential comedy လို့ခေါ်တဲ့ကုလသမဂ္ဂကိုယ်စားလှယ်စီစစ်လက်ခံရေးကော်မတီမှပါဝင်မဲ့အဖွဲ့ဝင်နိုင်ငံတွေကိုခန့်ထားဖို့လဲပါဝင်ပါတယ်။ဒီကော်မတီအနေနဲ့မြန်မာနဲ့တခြားနိုင်ငံတချို့ရဲ့ကုလသမဂ္ဂကိုယ်စားပြုမှုကိုဆွေးနွေးရေးချဲ့ပြီးတော့အထွေထွေညီလာခံကိုတင်ပြရမှာဖြစ်ပါတယ်။ကော်မတီမှအဖွဲ့ဝင်၉နိုင်ငံပါဝင်ပြီးဥက္ကဋ္ဌဖြစ်ဆွေးနွေးနိုင်ငံကဆောင်ရွက်မှာဖြစ်ပြီးတော့ဘူတန်၊ဘာဟားမားစ်၊ချီလီ၊တရုတ်၊ရုရှား၊ဆရယန်၊လီယွန်တောင်အာဖရိကနဲ့အမေရိကန်ပြည်ထောင်စုတို့ကကော်မတီဝင်နိုင်ငံတွေအဖြစ်ပါဝင်မှာပါလက်ရှိမှာမြန်မာနိုင်ငံကိုစားပြုတမ်းမဲ့ကြီးဖြစ်ဥကြုံမှုထုံးမဲ့ဆက်ရှိနေပြီးတော့စစ်ကောင်စီဘက်က
ဝါရှင်တန် DC မှာရှိတဲ့စစ်တပ်မှုဗိုလ်မှူးကြီးအောင်သူရင်ကိုကုလသမဂ္ဂဆိုင်ရာမြန်မာတမတ်ကြီးအဖြစ်အတိမတ်ပြုဖို့အမည်တင်သွင်းထားပါတယ်မြန်မာနိုင်ငံကိုစားပြုမှုနဲ့ပတ်သက်ပြီးတော့လက်ရှိအထွေထွေညီလာခံအတွင်းမှာဆုံးဖြတ်ချက်ထွက်လာမလားဆိုတာကတော့အတိအကျမသိရသေးပါဘူး။ဒါပေမဲ့မြန်မာနိုင်ငံကိုစားပြုမှုနဲ့ပတ်သက်ပြီး Credential Committee ထဲမှာဆွေးနွေးမဲ့အစီအစဉ်ကိုနိုဝင်ဘာလအထိရွှေ့ဆိုင်းထားမယ့်အလားအလာရှိတယ်လို့တန်တမန်အတိုင်းဝိုင်းနဲ့တက်ကြွလှုပ်ရှားသူအဖွဲ့အစည်းတွေကသတင်းရင်းမြစ်တွေကိုကိုးကားပြီးတော့ Foreign Policy Magazine ရဲ့မနေ့ကအွန်လိုင်းသတင်းဆောင်မတစ်ပုဒ်မှာရေးသားထားပါတယ်။American နဲ့တရုတ်တို့ပူးပေါင်းပြီးနောက်ွယ်မှာဆွေးနွေးညှိနှိုင်းပြီးဒီသဘောတူညီချက်ကိုရခဲ့တာဖြစ်ပြီးဥရောပသမဂ္ဂ EU နဲ့အာဆီယံအဖွဲ့ဝင်နိုင်ငံတွေအပြင်ရုရှားကပါအလို့သဘောထောက်ခံထားတယ်လို့ဒီ Foreign Policy Magazine မှာဖော်ပြရေးသားထားပါတယ်ရှင် American ပြည်ထောင်စု California ပြည်နယ်မှာ Democratic Party ကပြည်နယ်အုပ်ချုပ်ရေးမှူး Gavin Newsom ရဲ့နေရာကိုပြန်ပြီးတော့ရွေးချယ်ဖို့မဲခွဲဆုံးဖြတ်နေရမှာမနေ့ကသမ္မတ Joe Biden ကိုတိုင်တွားရောက်ပြီးအုပ်ချုပ်ရေးမှူး Newsom ကိုဆက်ပြီးတော့ထောက်ခံကြဖို့လူထုကိုနားချတိုက်တွန်းခဲ့ပါတယ်။တောင်ပိုင်း California ပြည်နယ် Long Beach ကလူထုနဲ့တွေ့ဆုံပွဲမှာသမ္မတ Biden က Coronavirus ကာကွယ်ရေး Democrat တွေဘက်ကချင်းကပ်ကင်တွယ်ပုံတွေကိုရှင်းပြခဲ့တယ်လို့အုပ်ချုပ်ရေးမှူး Newsom ကိုဆက်ပြီးတော့ထောက်ခံကြဖို့လည်းတိုက်တွန်းခဲ့ပါတယ်။American ပြည်တော်စုရဲ့လူဦးရေအများဆုံးပြည်နယ်လေးဖြစ်တိုးတက်တဲ့မူဝါဒတွေအခြေပြုချမှတ်တဲ့ California ပြည်နယ်မှာ Democrat ဘက်ကအုပ်ချုပ်ရေးမှုကိုဆက်ပြီးတော့ခံထားနိုင်မှုအရေးကြီးတယ်ဆိုတာသမ္မတ Biden ကအဓိကပြောဆိုပါတယ်။အုပ်ချုပ်ရေးမှုအသစ်ပြန်ပြီးရွေးချယ်ဖို့ရှေ့တန်းကရှင်ပြိုင်ပွဲဖြစ်တဲ့ Republican Party က Radio ဆွေးနွေးဝိုင်းနေစီစဉ်သူ Larry Elder ကလည်းဒီကနေ့နောက်ဆုံးနေ့သူ့ကိုမဲပေးကြဖို့မဲဆန္ဒရှင်တွေကိုတိုက်တွန်းနေပါတယ်။အုပ်ချုပ်ရေးမှူး Gavin Newsom ဟာ American ပြည်ထောင်စုသမိုင်းမှာတက်တမ်းမကုန်ခင်မှာရွေးကောက်ပွဲပြန်ပြီးတော့ကျင်းပခံရတဲ့စရုပ်ထမြောက်အုပ်ချုပ်ရေးမှူးဖြစ်ပြီးတော့ California ပြည်နယ်အတွက်ကတော့ဒုတိယမြောက်ဖြစ်ပါတယ်။ California ပြည်နယ်အတွင်း Coronavirus ကူးစက်မှုတွေဟန်တာရေးအပြင်းမထွက်ရတင်းကျပ်တဲ့စီးမျဉ်းတွေအပေါ်မှာဝေဖန်တာတွေခံရပြီးသူ့နေရာကိုပြန်ရွေးဖို့ရွေးကောက်ပွဲကျင်းပဖို့မဲဆန္ဒရှင်တသန်းခွဲလောက်ကလက်မှတ်ရေးထိုးပြီးတော့တောင်းဆိုခဲ့တာဖြစ်ပါတယ်ရှင်။Delta COVID မျိုးကွဲကူးစက်ပြန့်နှံ့နေတဲ့တရုတ်နိုင်ငံဖူကျန်းပြည်နယ်မှာပြီးခဲ့တဲ့24နှစ်အတွင်းမှာပဲကူးစက်တဲ့သူဟာ59ယောက်ရှိပါတယ်။နိုင်ငံတွင်းဒီ Delta COVID မျိုးကွဲပထမဆုံးကူးစက်ခဲ့တဲ့ဖူကျန်းမြို့မှာဒီကနေ့ကူးစက်သူဟာ50ကျော်ရှိတာပါ။စစ်ကမ်းမြို့တစ်ခုဖြစ်တဲ့ရင်မန်မှာလည်းပြီးခဲ့တဲ့နှစ်ရဲ့အတွင်း COVID မျိုးကွဲကူးစက်တဲ့သူ33ယောက်ရှိတာကြောင့်အသွာအလာတွေကိုပိတ်ပင်ကန့်သတ်လိုက်တယ်လို့အာကစားရုံတွေနဲ့ဖျော်ဖြေရေးပွဲတွေကိုလည်းပိတ်ပင်ထားပါတယ်။လာမယ့်ဆောင်းဦးရာသီမှာလူစုလူဝင်နဲ့ကျင်းပမယ့်ပွဲတွေကိုဖျက်သိမ်းလိုက်ပြီးတော့ပြည်နယ်ချင်းကူလူသွားလာတဲ့ဘတ်စကာခီးစင်တွေကိုလည်းရပ်ဆိုင်းထားပါတယ်။ပါကစ္စတန်နိုင်ငံမှာတော့ကာကွယ်ဆေးမထိုးရသေးတဲ့သူတွေရုံတက်အလုလုခွင့်မပေးဖို့အစိုးရကသတိပေးလိုက်ပါတယ်။စက်တင်ဘာ30တက်မှတ်ရဲ့နောက်ပိုင်းမှာကာကွယ်ဆေးမထိုးရသေးတဲ့သူတွေကိုဈေးဝယ်စင်တာတွေကိုဝင်ကွင်းပြုမှာမဟုတ်တလို့ဘတ်စကာရထားနဲ့လေယာဉ်တွေစီးနင်းခွင့်မပေးဘူးလို့စီမံကိန်းဌာနဝန်ကြီးအာဆက်ဦးမားကဒီကနေ့ရုပ်သံမိန့်ခွန်းကပြောပါတယ်။အခုထီတော်မြို့တော်အစ္စလာမဘတ်မှာလူဦးရေ52000ခန့်နှုန်းကာကွယ်ဆေးထိုးပြီးဖြစ်တယ်လို့ကိုဗစ်ကန့်သတ်မှုတွေဖြေလျှော့ပေးနိုင်ရေးတခြားမြို့တွေမှာလည်းလူဦးရေ40000ခန့်နှုန်းလောက်အထိကာကွယ်ဆေးထိုးပြီးဖို့ကြိုးစားကြဖို့အတွက်သူကတိုက်တွန်းခဲ့ပါတယ်။အော်စတြေးလျနိုင်ငံကန်ဘာရာမြို့မှာတော့ကိုဗစ်ကူးစက်မှုထိန်းချုပ်ရေးဩဂုတ်လအလယ်ပိုင်းကစပြီးတော့အသွာအလာတွေကန့်သတ်ထားတာကိုအောက်တိုဘာ15ရက်နေ့အထိတိုးမြှင့်လိုက်ပါတယ်။မြန်မာနိုင်ငံမှာတော့အခုထိကိုဗစ်69ထားသူဟာ4,300ကျော်နဲ့သေဆုံးသူ16,600ကျော်ရှိပါတယ်။အခုချိန်ထိမြန်မာနိုင်ငံမှာကိုဗစ် -19 ကာကွယ်ဆေးထိုးပြီးသူကစုစုပေါင်း4,800,000ကျော်ရှိတယ်လို့စစ်ကောင်စီကျန်းမာရေးဌာနကသတင်းထုတ်ပြန်ထားပါတယ်ရှင်။အလုတ်တင် CCTV အလုတ်တင်ဝန်ထမ်းဟောင်းတဟုဖြစ်တဲ့ဇောက်ရှောင်ရှန်းနာသူကို CCTV သတင်းကြေညာသူတဦးကလိန်ပိုင်းဆိုင်ရာမဖွဲ့မရနောက်ရှက်ခဲ့ရဆိုပြီးတော့2018ခုနှစ်တုန်းကဆွဲဆိုထားတဲ့အမှုကိုဒီကနေ့ဘေကျင်းမြို့တော်မှာကြားနာစစ်ဆေးပါတယ်။တရုတ်နိုင်ငံမှာအမျိုးသမီးတွေအပေါ်လိန်ပိုင်းဆိုင်ရာအကြမ်းဖက်မှုဆန့်ကျင်လှုပ်ရှားတဲ့ MeToo လှုပ်ရှားမှုအဖြစ်ဒီအမှုကိုလူတွေကစိတ်ဝင်စားကြပါတယ်။ရဲတွေကသူ့ကိုတရားရုံးတော်ကိုခေါ်လာတဲ့လမ်းမှာရဲတွေချန်ရန်ထားတယ်လို့ကန့်ကွက်လှောင်ပြောင်သူတွေလည်းရှိပါတယ်။ဇောက်ရှန်းနာသူ့ပေါ်နာမည်ကြီး CCTV သတင်းကြေညာသူတူကလိမ်မိုင်းဆိုင်ရာမဖွဲ့မရနှောက်ရတာခံခဲ့ရတယ်လို့ဆွဆွဲပြီးတော့တရားဆွဲဆိုထားတာပါဒီလိုတရားဆွဲဆိုပြီးတော့တရုတ်နိုင်ငံမှာအလားတူ MeToo လှုပ်ရှားမှုတွေမပေါ်အောင်ပိတ်ပင်တားမြစ်တာကိုခံခဲ့ရပါတယ်ဒ
ဒါပေမဲ့လည်းဇောင်ရှောင်ရွှန်းဟာဒီလှုပ်ရှားမှုကိုကိုစားပြုပြီးအမျိုးသမီးအခွင့်အရေးအတွက်ဆက်ပြီးတော့ရည်တည်ပြောဆိုနေသလိုတရုတ်နိုင်ငံမှာမီတူးလှုပ်ရှားမှုရဲ့ကံကြမ္မာကိုအဆုံးဖြတ်ပေးမယ်ရှာရှာပါပါအမှုဖြစ်တာကြောင့်အများကအာရုံစိုက်တာကိုခံရပါတယ်။အမှုကိုကြားနာဖို့နှစ်နှစ်ကြာကြံ့ကြာနေခဲ့ပြီးဘေကျင်းမြို့တော်တရားရုံးကပြီးခဲ့တဲ့နှစ်ဒီဇင်ဘာလမှာသဘောတူခဲ့တာပါ။အမှုနဲ့ပတ်သက်ပြီးတော့စီရင်ချက်မချခင်မှာဒုတိယပိုင်းကြားနာတာကိုပြီးခဲ့တဲ့မေလရုံးကစီစဉ်ခဲ့ပေမဲ့တရားရုံးကရွှေ့ဆိုင်းခဲ့ပါတယ်ရှင့်။ရုရှားသမ္မတဗလာဒီမီယာပူတင်နဲ့ဆီးရီးယားသမ္မတဘာရှာအယ်အာဆတ်တို့မနေ့ကမော်စကိုမှာတွေ့ဆုံပြီးတော့ဆီးရီးယားမှာသဘုံတွေထိန်းချုပ်ထားတဲ့ဒေသတွေမှာသူတို့တပ်တွေရှစ်ဆက်ပြီးတော့လုပ်မဲ့စစ်စင်ရေးကိစ္စတွေဆွေးနွေးကြတဲ့အကြောင်းဆီးရီးယားအစိုးရသတင်းဌာနကထုတ်လွှင့်ပါတယ်။ပြီးခဲ့တဲ့နှစ်ဇန်နဝါရီလကဆီးရီးယားနိုင်ငံမြို့တော်ဒမတ်စကတ်မှာနှစ်နိုင်ငံသမ္မတနှုတ်တွေ့ဆုံခဲ့ပြီးတော့အခုပထမဆုံးအကြိမ်ထိပ်သီးအစည်းအဝေးထပ်ပြီးတော့ကျင်းပတာလည်းဖြစ်ပါတယ်။ဆီးရီးယားနိုင်ငံရဲ့ဆယ်နှစ်ကြာပြည်ပခါတွေကြားမှာရုရှားကပြီးခဲ့တဲ့6နှစ်ကပါဝင်ခဲ့တာပါ။လက်ရှိတိုင်းပြည်ရဲ့နေရာအလူနီဘာထိန်းချုပ်ထားတဲ့ဘာရှာအယ်အာဆတ်အာနာဆွေးကင်နိုင်အောင်တစ်ဖက်သက်ရည်တည်ပေးခဲ့ပါတယ်။ဒီတော့အတွင်းဆီးရီးယားနိုင်ငံအနောက်မြောက်ဘက်သဘုံနေထိန်းချုပ်ထားတဲ့နောက်ဆုံးနေရာဖြစ်တဲ့အီဒလစ်ပြည်နယ်တဲကိုရုရှားလုံစစ်လေယာဉ်တွေလေကြောင်းကနေပြီးတော့တိုက်ခိုက်ခဲ့တဲ့အကြောင်းဆီးရီးယားအတိုက်အခံနဲ့တက်ကြွလှုပ်ရှားသူတွေကပြောဆိုပါတယ်ရှင်။American ပြည်တော်စု Texas ပြည်နယ်နဲ့ Louisiana ပြည်နယ်တလျှောက်တိုက်ခတ်နေတဲ့ Hurricane မုန်တိုင်း Nicholas ဟာဒီကနေ့မနေ့အစောပိုင်း Texas ကမ်းရိုးတန်းကိုဝင်ရောက်ပြီးတဲ့နောက် Louisiana ပြည်နယ်မှာတိုက်ခတ်သွားမယ်လို့ခန့်မှန်းထားပါတယ်။မုန်တိုင်းကြောင့်မိုးရေချင်းငါးလက်မကနေ၁၁လက်မအထိရွာသွန်းနိုင်တယ်လို့မိုးသီးထန်ပြီးတော့ရေကြီးရေရှမ်းတာတွေလည်းဖြစ်နိုင်တယ်လို့မိုးလေဝသဌာနကသတိပေးထားပါတယ်။မုန်တိုင်းကြောင့်လေပြင်းတွေတိုက်ခတ်ပြီးတော့လေဆင်နှမောင်းတွေဖြစ်ပေါ်နိုင်တယ်လို့လည်းအမျိုးသား Hurricane Center ကသတိပေးထားပါတယ်။2019ခုနှစ်တုန်းက Texas ပြည်နယ် Houston မြို့ကိုတိုက်ခတ်ခဲ့တဲ့ Harvey Hurricane မုန်တိုင်းကြောင့်လေးရက်ဆက်တိုက်မိုးသီးထန်ပြီးတော့မိုးရေချင်းလက်မ60အထိရှိခဲ့ပါတယ်။အခုမုန်တိုင်းတိုက်ခတ်နေတဲ့အချိန်မှာဒေသတွေမိုးလေဝသသတင်းတွေကိုစင်စဲမပြတ်စောင့်ကြည့်နားထောင်ကြဖို့နဲ့အကြံပေးချက်တွေကိုလိုက်နာကြဖို့ Texas ပြည်နယ်အုပ်ချုပ်ရေးမှူး Greg Abbott ကမနေ့တုန်းက Houston မြို့သတင်းစာရှင်းလင်းပွဲမှာပြောပါတယ်။မုန်တိုင်းနီကိုလစ်ဟာလာမယ့်2ရက်3ရက်အတွင်းမှာတော့အပြော့သွားလိမ့်မယ်လို့ခန့်မှန်းထားပါတယ်ရှင့်ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးသွားပါမယ်ရှင်American ပြည်တော်စုအတွင်းလုပ်ငန်းဝင်တွေမှာဝန်ထမ်းတွေကိုဗစ်ကာကွယ်ဆေးထိုးဖို့သမ္မတဂျိုးဘိုင်ဒန်ကစီးမျဉ်းသင့်ချမှတ်လိုက်တာနဲ့ပတ်သက်ပြီးတော့ Republican အမတ်တချို့ကကန့်ကွက်ခဲ့တယ်လို့ Biden အစိုးရကိုတရားစွဲဆိုမှာဖြစ်တယ်လို့လည်းပြောဆိုနေကြပါတယ်။ Michelle Quinn ပေးပို့ထားတဲ့သတင်းကိုကိုအောင်ကပြောပြပေးပါရှင်။ COVID ကာကွယ်ဆေးထိုးဖို့ Biden အစိုးရရဲ့ဆောင်ရွက်ချက်ဟာပြည်တော်စုအစိုးရရဲ့လုပ်ပိုင်ခွင့်ပေါင်းကိုကျော်လွန်လွှတ်ဆောင်တာဖြစ်ပြီးကာကွယ်ဆေးမထိုးသူတွေအနေနဲ့ဆေးထိုးဖို့ပိုဆန့်ကျင်လာစေတယ်လို့ဝေဖန်သူတွေကထောက်ပြပါရယ်စီမင်းသစ်အရာအမေရိကန်တဝန်ကလုပ်ငန်းရှင်တချို့အနေနဲ့သူတို့ဝန်ထမ်းတွေအားလုံးဆေးထိုးလာစေဖို့ဆောင်ရွက်ရမှာဖြစ်ပြီးဆေးမထိုးဘူးဆိုရင်တော့ကိုဗစ်ရှင်းမရှိဘတ်ဆင်ဆက်ဆေးဖို့လိုအပ်မှာပါစီကံချိုးဖောက်မှုတစ်ခုအတွက်လုပ်ငန်းရှင်တွေအနေနဲ့ဒဏ်ကြေး14,000ပေးရမှာဖြစ်ပါရယ်The problem is that I'm trying to overcome this. ကျတနာကစီမထိုးဘူးလို့ကြောက်ကငင်းဆန်နေတာဒီကိုကြော်လောကိုဂျူးစားနေတဲ့တစ်ချိန်တည်းမှာသမ္မတရဲ့ဒီစီမင်းစည်းကမ်းတစ်ချောင်းလောက်ရကင်ရဘုခက်ခဲစီပါတဲ့ John Hopkins တက်တူရဲ့စီရင်ကိန်းနှံတွေအရအမေရိကမှာလူပေါင်း40သန်းဟာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရပြီး6,000-6,000လောက်သေဆုံးခဲ့ပါတယ်။အခုအခါမှာတော့အသက်70နှစ်အထက်အမေရိကန်84ရာခိုင်နှုန်းဟာကိုဗစ်ကာကွယ်ဆေးထိုးထားပြီးပြီလို့ကူးစက်ရောဂါတားဆီးရေးနဲ့ထိကျုပ်ရေးဌာန CDC ကပြောပါရယ်။အခုသတင်းပတ်တွေအတွင်းမှာလဲကာကွယ်ဆေးထိုးသူတွေပိုများလာတာပါ။ဒါပေမဲ့လဲအမေရိကန်အာလိုနီပါကာကွယ်ဆေးမထိုးဘူးဆိုရင်တော့ကိုဗစ်ကူးစက်မှုတွေဆက်ဖြစ်ပွားလာမှာမျိုးကိုတောင်းရှိသူတွေကစိုးရိမ်နေပါရယ်။သမ္မတဂျိုးဘိုင်ဒန်ရဲ့ကာကွယ်ဆေးထိုးလာဖို့ဆောင်ရွက်တဲ့အစီအစဉ်ပေါ်ကတော့ Republican ပြည်နယ်အုပ်ချုပ်ရေးမှူးတွေကကန့်ကွက်နေပြီးဥပဒေကြောင်းအရတုံ့ပြန်မှာဖြစ်တယ်လို့ဒီစီမင်းသစ်ဟာဖွဲ့စည်းပုံနဲ့မကန့်ညီဘူးလို့ဆိုပါရယ်ဘိုင်ဒန်ဆွေးရကတော့နိုင်ငံတော်ကစစ်မှားရေးဌာနတွေအပေါ်ညွှန်ကြားပိုင်ခွင့်ရှိတယ်လို့ခြေပါပြီးအဲ့ဒီဌာနတွေမှာဝန်ထမ်းပေါင်း18တန်းရှိပါတယ်ဝန်ထမ်းလုပ်သား100နဲ့အထက်ရှိတဲ့လုပ်ငန်းခွင်တွေမှာဆိုရင်လည်းတန်း80လောက်ရှိနေတာပါ This is an appropriate action we believe တင်ရတဲ့ဆောင်ရွက်ချက်ဖြစ်တယ်လို့ယုံကြည်ပါတယ်အရေးကြီးဆုံးကလူထုစစ်မှားရေးရှုထောင့်ကနေကြည့်မယ်ဆိုရင်လည်းအလုပ်သမားတွေဘေးရန်ကင်းကင်းလုတ်ကင်နိုင်လေစီးပွားရေးဘက်မှာပိုအားကောင်းလာစေဖို့အထောက်အကူဖြစ်လေပါပဲ
မကြသေးခင်ကလည်းသမ္မတဘိုင်ဒန်ဟာအမေရိကန်ဆိုရဝန်ထမ်းတွေကာကွယ်ဆေးထိုးဖို့အမိန့်ညွှန်ကြားချက်တစ်ခုလက်မှတ်ရေးထိုးခဲ့ပါရယ်မကြသေးခင်ကအောက်ယူတဲ့ CNN လူမှုစစ်တမ်းတစ်ခုအရအမေရိကန်စီးပွားရေးဟာမကောင်းဘူးလို့အမေရိကန်60နှစ်ရာခိုင်နှုန်းကတုံ့ပြန်ထားတဲ့အချိန်မှာပဲကာကွယ်ဆေးထိုးလာအောင်အမေရိကန်ဆိုရကကြိုးပမ်းလာတာပါဒါပေမဲ့လည်းကာကွယ်ဆေးထိုးသူပိုများလာတာကြောင့်စီးပွားရေးပိုကောင်းလာမလားကာကွယ်ဆေးမထိုးသူတွေကအစိုးရရဲ့အမိန့်ကိုပိုးပြီးတော့အခန့်ဆန့်ကျင်လာမလားဆိုတာကတော့ဆက်ပြီးစောင့်ကြည့်ရမှာပါခင်ဗျာအာဖဂန်နစ္စတန်နိုင်ငံကိုတာလီဘန်တွေပြန်ပြီးတော့ထိန်းချုပ်ထားပြီးတဲ့နောက်မှာအာဖဂန်စစ်တပ်တွေတာဝန်ထမ်းနေကြတဲ့အမျိုးသမီးစစ်သည်တွေသူတို့ရဲ့ဘေးကင်းလုံခြုံရေးနဲ့အနာဂတ်အတွက်စိုးရိမ်လာကြပါတယ်ဒီအကြောင်းကိုတော့ Yelda Backtest People ရဲ့သတင်းကိုမှခင်ပြူထွေးကပြောပြပေးပါရှင်အာဖဂန်နစ္စတန်မြို့တော်ကာဘူးကိုတာလီဘန်တွေဝင်ရောက်ထိန်းချုပ်ခဲ့တဲ့ဩဂတ်လ15ရက်နေ့ကအာဖဂန်စစ်တပ်ကနေထွက်ပြေးခဲ့ကြသူတွေထဲအမျိုးသမီးစစ်ဗိုလ်ချုပ်ကြီးတွေလည်းအနေချင်းပါပါတယ်ဒီထဲကတူကတော့အခုပြင်သစ်နိုင်ငံမှာရောက်နေပြီဖြစ်တဲ့မာဇာရီအာမာနီပါအာဖဂန်နိုင်ငံထဲမှာကျန်ခဲ့တဲ့အမျိုးသမီးစစ်သည်တွေရဲ့လုံခြုံရေးအတွက်စိုးရိမ်နေလို့သူကပြောပါတယ်ပခတဲ့စီကီယက်တီဒေါထခနမိုက်ကဒမတာမောကျွန်မကိုဆက်သွယ်လာတဲ့အမျိုးသမီးတပ်ဖွဲ့ဝင်တချို့ပြောတာကတာလီဘန်တွေကသူတို့ကိုလိုက်ရှာနေတယ်ညဖက်သူတို့အိမ်တွေကိုဝင်စီတာလက်ပွေရှာဖွေရယူတာတွေလုပ်တယ်သူတို့ကတော့အိမ်ကနေတင်းရှောင်ပုံအောင်နေကြပြီးဘလောက်ကြာကြာဒီလိုပုံနေနိုင်မလဲမသိနိုင်ကြပါဘူးသူနဲ့လုတ်ဖို့ကင်ဘက်အမျိုးသမီးတက်ဖွဲ့ဝင်တွေကသူ့ကိုနေ့စဉ်ဖုန်းနဲ့ဆက်သွယ်ခေါ်လာတာတွေအများပြားရှိနေတယ်လို့လည်းပြောပြပါဗျ။သူတို့တွေအနေနဲ့ရင်ဆိုင်နေရတယ်ဆိုတာကဘာသိအောင်ချမကူညီပြောပြပေးစေချင်ကြတာပါ။အမျိုးသမီးတွေကိုအပြင်ထွက်အလုပ်လုပ်ခွင့်ပြုပါမယ်လို့တာလီဘန်တွေကအာမခံပြောထားပေမဲ့လို့ဒီတိုင်းသေးကြစေဖို့အတွက်နိုင်ငံတကာတိုင်းဝန်းကတာလီဘန်တွေအပေါ်ဖိအားတိုးပေးဖို့အမျိုးသမီးစစ်မှုထမ်းတွေကလိုလားနေကြတာပါ။အာဖဂန်စစ်ဘက်အရာရှိတဦးဖြစ်တဲ့ဂျီနာဖရော်ဒန်ကအခုလိုပြောပါတယ်အမေရိကန်ပြည်ထောင်စုနဲ့နိုင်ငံတကာအတိုင်းအဝိုင်းကိုတောင်းဆိုချင်တာကတာလီဘန်တွေသူတို့ဂရုအတိုင်းလုပ်အောင်ဒီအတွက်အာမခံချက်ရအောင်ဖိအားပေးဖို့ပါပဲဒါပေမဲ့အမျိုးသမီးတွေအထူးသဖြင့်အမျိုးသမီးစစ်မှုထမ်းတွေကတော့တာလီဘန်တွေရဲ့အမျိုးသမီးတွေအပေါ်ဆက်ဆံမှုတွေပြောင်းလဲလာမယ်လို့မယူဆကြပါဘူးအာဖဂန်ဗိုလ်မှူးကြီးရှာရီဖီကအခုလိုပြောပါတယ်ရှမောမီဘီနင်ဒစ်ဂိုင်တာလဘာရဒါမဝရဒခ်တာလီဘန်ရဲ့အမြင်မှာအမျိုးသမီးတွေကိုဘယ်နေရာဘယ်အစ်စ်မှမလက်ခံမထားပါဘူးအထူးသဖြင့်စစ်တပ်ထဲမှာရှိတဲ့အမျိုးသမီးတယောက်ဆိုရင်ဒါကိုတာလီဘန်တွေကလက်ခံမယ်လို့ရှင်တို့ထင်လားအာဖဂန်အစိုးရမပြိုကျခင်အချိန်အထိအာဖဂန်လုံခြုံရေးတပ်ဖွဲ့တွေထဲမှာအမျိုးသမီးစစ်မှုထမ်းတွေထောင်ထဲချီရှိပါတယ်ပြီးခဲ့တဲ့အနှစ်20ကာလအတွင်းအမျိုးသမီးတွေရခဲ့တဲ့အခွင့်အရေးတွေအခုတာလီဘန်တွေပြန်လဲထိန်းချုပ်လာတဲ့အချိန်မှာဆုံးရှုံးရမှာကိုအမျိုးသမီးရေးတက်ကြွလှုပ်ရှားသူအများပြားကစိုးရိမ်နေကြတာဖြစ်ပါရဲ့ရှင်။ဗီဇပြောင်းကိုရိုနာပိုးကဘာကြောင့်သတိထားရမှာပါလဲ။ကိုရိုနာပိုးကူးစက်မှုကအဲ့ဒီပိုးလူပိုခန္ဓာရဲ့ကလပ်စီးကိုလာတွယ်ကတ်တာကနေစပါတယ်။ပရိုတိန်းလက်တံလေးတွေကဂလတ်စမာရှိတဲ့ဂျိတ်လေးတွေကိုလာချိတ်ပါတယ်။အံဝင်ခွင်ကြတော့မဖြစ်ပါဘူး။ဒါပေမဲ့ classy ကပိုးကိုသူ့တဲကိုပေးဝင်လိုက်ပါရင်ဒီမှာပိုးကပွားများအောင်ဆောက်လုပ်ပါရင်အဲ့လိုပွားတဲ့အခါတချို့ပိုးတွေကပုံတို့မထွက်ခနဲ့နည်းနည်းလွဲသွားတာဗီဇပြောင်းသွားတာရဖြစ်ပါရင်တချို့မာရီမှုက protein လက်တင်တွေမှာဖြစ်တတ်ပါရင်တချို့ကသွားချိတ်တဲ့အခါပိုးတော်လွဲချော်သွားစေတာရတချို့ကြပိုးပြောအဝင်ခွင့်ကျဖြစ်စေပါရင်ဒီတော့ပိုးကူးစက်မှုပိုမြန်စေတာပါဒါကြောင့် Britain, South Africa နဲ့ Brazil တို့မှာဗီဇပြောင်းဖို့က classy တွေနဲ့မြန်မြန်ဝင်လို့ရပြီးတော့ကူးစက်မှုပုံမြန်စေပါတယ် Vice for the top line တွေမှာလည်းလွဲချော်ပြောင်းလဲမှုတွေရှိပါတယ်ဒါပေမဲ့ကာဝယ်ဈေးက protein လက်တံတွေကိုပြင့်မှတ်ထားဖော်ဆက်ထားတာမလို့အဲ့ဒီမှာပြောင်းလဲမှုကစိုးရိမ်ရတာပါ protein လက်တံလေးတွေမှာကပ်ပြီးတော့သူတို့ classy ထဲမဝင်အောင်တားတဲ့ပရိပစ္စည်းကိုကိုခန့်စွမ်းစနစ်ကထုတ်ပြဖို့ကာဝယ်ဈေးကလုပ်တာပါတကယ်လို့ protein လက်တံလေးတွေအသွင်ပြောင်းသွားရင်ပရိပစ္စည်းတွေမစွမ်းတော့တာဖြစ်နိုင်ပါတယ်ဒါပေမဲ့ကိုခန့်စွမ်းစနစ်က protein လက်တံရဲ့နေရာစုံကိုတိုက်ဖို့ပရိပစ္စည်းကိုထုတ်ပေးတာပါဒါကြောင့်ပုံစံပြောင်းသွားပြီမဲ့ဒီပြင်နေရာတွေကိုတိုက်ဖို့တော့ပရိပစ္စည်းတွေကစွမ်းနိုင်ပါတယ်TV သတင်းလွှာအစီအစဉ်ကိုဆက်လက်ပြီးတော့ထုတ်လွှင့်ပေးနေပါရရှင်။ကုလသမဂ္ဂဆိုင်ရာမြန်မာသံအမတ်ကြီးဥကြုံမွန်းထွန်းကိုမြန်မာနိုင်ငံကိုစားပြုသံအမတ်ကြီးဖြစ်ဆက်ပြီးတော့အတိအမှတ်ပြုဖို့ကမ္ဘာတဝန်းမှာရှိတဲ့မြန်မာဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတွေကဒီရဲ့ပိုင်းတွေအတွင်းမှာတောင်းဆိုလှုပ်ရှားနေကြပါတယ်။ဒီထဲမှာအမေရိကန်ကမြန်မာဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတွေလည်းပါဝင်ပါတယ်။
သူတို့ရဲ့မျှော်လင့်ချက်လှုပ်ဆောင်ချက်စတာတွေနဲ့ပတ်သက်ပြီးတော့နယူးယောက်အခြေဆိုင် NYCBC နယူးယောက် City Burmese Community ကမရှင်မင်း Virginia အခြေဆိုင် Freedom Justice and Equality for မြန်မာအဖွဲ့ကကိုမျိုးစုံဦးတို့နဲ့ကိုကျော်ကျော်သိန်းကဆက်သွယ်ပြီးတော့မေးမြန်းဆွေးနွေးထားပါတယ်ရှင်။ဟုတ်ကဲ့ပါ။ဆိုတော့အခုလက်ရှိကဟလာစေကောင်စီကအာဏာသိမ်းထားတယ်ပေါ့နော်။စေကောင်စီအာဏာသိမ်းမှုကိုသဘောမတူဘူးလက်မခံဘူးစန့်ကျင်တယ်ဆိုပြီးတော့ဂျာကာလာမျိုးသားညီညွတ်အစိုးရ NUG ဆိုတာဖွင့်ထားတယ်။ဂျာကာလာမျိုးသားညီညွတ်အစိုးရရဲ့အခြေခံက CRPH ပေါ့ပြည်တော်စုထွက်တော်ကုစားပြုကောမဒီကျွန်တော်တို့2020နိုဝင်ဘာလရွေးကောက်ပွဲကနေပြီးတော့တက်လာတဲ့လွတ်တော်ကုစားလေတွေနဲ့ဖွဲ့စည်းထားတဲ့ CRPH CRPH ကနေပြီးတော့တခါ NUG ဆိုရကိုဖွဲ့စည်းထားတယ်။မရှိမင်း NUG တို့ CRPH တို့ဒီအဖွဲ့အစည်းတွေအပေါ်မှာမရှိမင်းတို့ဘယ်လောက်အထိယုံကြည်ကူစားမှုရှိပါသလဲခင်ဗျ။အပြည့်ဝယုံကြည်ပါတယ်။ဒီလိုမျိုးအားနည်းချက်တွေကရှိမှာပဲကိုကျော်ကဒီကာလမှာ NUG ကိုချင်မင်းတို့မိတ်ဆွေတငယ်ချင်းငယ်ပေါင်းကြီးပေါ်ရဲမှာလည်းအားမရဘဲနဲ့ဝေဖန်တဲ့လူတွေရှိတယ်။ဒါဟာဝေဖန်ခံနိုင်ရမယ်အစိုးရဆိုတာတော့ပြည်သူကတင်ပြထားတာဖြစ်တဲ့ပြည်သူကကိုယ်ကဲပိုင်ခွင့်ရှိတယ်ဒီနိုင်ငံကလည်းဒီလိုပဲတကယ်က President ဆိုတာပြည်သူကို serve လုပ်တာဆိုတော့ဝေဖန်နိုင်ရောခံနိုင်ရမယ်ဒါပေမဲ့သူတို့ကလည်းအပြည့်အဝယုံကြည်မှုရှိတယ်ဝေဖန်နိုင်လဲကိုယ်တွေကမယုံကြည်ရတော့မဟုတ်ဘူးသူတို့ကလည်းအခုချိန်ကတမန်တမယိုးကြအစိုးရမဟုတ်ဘူးဒီလိုမျိုးစစ်တပ်ကနေပြီးတော့အကြမ်းဖက်စစ်တပ်ကနေပြီးတော့လက်နက်သုံးပြီးတော့ချုပ်ချယ်မှုစူးစမ်းနေတဲ့ကာလမှာအုတ်ချွားရတဲ့အတွက်ကြောင့်သူတို့မှပြေးလွှားနေရတယ်ပုံရှောင်နေရတယ် technology ဘိုင်းကလည်းမြန်မာနိုင်ငံကအလောက် advance မဖြစ်ဘူး infrastructure လည်းငွေတွေကအသိ strong ဖြစ်တာမဟုတ်ဘူးအမေတော်အောင်ဆန်းစုကြည်တို့ရဲ့လက်အောက်မှာသမီးတို့နိုင်ငံလေးက၄နှစ်ခွဲကာလလေးပဲရှိသေးတယ်တကယ်စစ်စစ်ပေါက်ပေါက်တွက်ရှင်သူ့ April မှာ office ကိုလွှဲခဲ့တာဟုတ်ကဲ့အဲ့တော့၄နှစ်ခွဲလေးမှာတက်နိုင်တယ်လို့ခဲ့ပေမဲ့လည်း infrastructure ကမတောင့်တင်းတဲ့ခါကျတော့ခက်ခဲအများကြီးရှိတယ်အခု CRPH ကနေတင်မြောက်လိုက်တဲ့ NUG အစိုးရမှာဒါကိုပြည်သူတွေဘက်ကလည်းနည်းနည်းပေါ်ပါတော့ပြန်နာလဲပြရမှာပေါ့နော်ဒါမဲ့ကိုရီးယားအဝေးရောက်နေတော့ဟုတ်တယ်ပြောဖို့ကလွယ်တယ်ပြည်တွင်းမှာတကယ်ခံစားနေတဲ့ပြည်သူတွေကမမြန်ပြီးစေချင်တာပေါ့လေအဲ့ပြည်သူတွေတအားကိုချင်းစားပြီးတငွေချင်းတွေကလည်းခံပြင်းတာပေါ့လေဒါပေမဲ့ရှင်မင်းတကူတဲ့အနေနဲ့ရှင်မင်းတို့အဖွဲ့အစည်းအနေနဲ့ပြောရရင်တော့ယုံကြည်မှုအပြည့်ရှိတယ်ဘာလို့ဆိုတော့နောက်ဆုံးကျနိုင်ငံတကာနိုင်ငံကိုတကယ်ကောင်းစေချင်အားလုံးတူတူဝိုင်းလုံးမှာအစိုးရတစ်ခုတည်းရပဲလုပ်လို့မရအောင်သူတို့ကတော့ legislation တို့ judiciary တို့ executive တို့ level တွေချပေးလိုက်မယ်ဒါမဲ့ပြည်သူကတခြားပိုင်းတွေဝိုင်းဝန်းထူထောင်မှသာမြန်မာနိုင်ငံဘယ်နိုင်ငံဖြစ်ဖြစ်ကအဆင်ပြေမှာအဲ့လိုမျိုးပဲခံယူရတယ်။ဒီတာဝန်တစ်ခုကို NUG တစ်ခုလည်းကိုပဲမပေးထားဘူး။ကိုယ်နိုင်ငံကားမှုဆိုတာအကုန်လုံးကတယောက်တစ်လက်ဝိုင်းလုံးမှသာကောင်းမှာဖြစ်တဲ့တကြောင်မလို့ NUG ဝေဖန်လို့ရတယ် NUG ကလည်းဝေဖန်တာကတကယ်ဝေဖန်တဲ့နဲ့အရာဆိုသူလည်းပြင်ဆင်တဲ့နဲ့ပြည်သူကလည်းကိုယ်နိုင်ငံကိုလုပ်ရမယ်။အဲ့လိုခံယူထားပါရဲ့ရှင့်။ကိုနိုဗ ెంబ ာ2020မှာ legally democratic election မှာရွေးချယ်ထားတဲ့အစိုးရပေါ်ယုံကြည်မှုရှိပါရဲ့ရှင့်။ကိုမျိုးစောဦးတို့ရောခုနမက်ရှင်မင်းပြောသလိုဟလာ NUG ဆိုရပေါ်အားမလို့အားမရဖြစ်တာတွေတချို့ဟာတွေဘဝင်မကြဖြစ်တာတွေတချို့ဟာတွေဟိုလူလေးမလုပ်ဘူးလားလူလေးမလုပ်ဘူးလားဘာလို့နှင်းနေရတာလဲစသည်အပြင်အဲ့လိုမျိုးလေးတွေဖြစ်သလားတကယ်ယုံကြည်အားထားမှုရှိသလားကိုမျိုးစောဦးကျွန်တော်တို့ကတော့တကယ်ယုံကြည်အားထားမှုရှိပါဘာလို့လဲဆိုတော့အဓိကအပြင်ဟာပြည်သူရဲ့တပီလုံးရဲ့ဆန္ဒပေါ့နော်တပီလုံးရဲ့ဆန္ဒနဲ့ရွေးကောက်ထားတဲ့ data အမှတ်တွေဖြစ်တယ်သူတို့မှပြည်သူလူထုပေးထားတဲ့ပရက်ရှင်လုံးရှိတယ်ပေါ့နော်ကျွန်တော်တို့ကသူတို့ပဲအဓိကဟိုယုံကြည်ကြည်နဲ့ကိုဆက်ဆံပါတယ်ခင်ဗျာကျွန်တော်တို့ဘယ်ဖွဲ့စည်းပေဖြစ်စေကာမူဒီဘက်ကကိုလုံနိုင်တာကိုလုံတယ်လို့မျိုးသူတို့ကလည်းအဓိကသူတို့ရဲ့ policy ကိုကျွန်တော်တို့ကအနောက်ကတေးချလိုက်ပါတယ်ဗျာတေးချလိုက်တဲ့အခါမှာအခုလိုမျိုးတချို့နေရာတွေကပုံဖြတ်တဲ့ဟာတွေရှိတယ်ကောလာဟာလာလို့မျိုးဖန်တီးပြီးတော့ဒီတော်လိုင်းကြီးကိုအားနေအောင်တမင်တကာပေါ့နော်ဟိုပြည်သူလူထုကြားထဲမှာဝါဒဖြတ်နေတာရှိတယ်အဲ့ဒါတွေကိုလည်းကျွန်တော်တို့ဒီဘက်တစ်ဖက်တစ်လမ်းကဥပမာအကွာကိုနဲ့နီးစပ်တဲ့ပတ်ဝန်းကျင်မှာကိုကပြန်ဖြတ်နိုင်ရမယ်ဒီတနည်းအမှန်ကိုအမြင်အမှန်ဆိုတော့ကျွန်တော်တို့ကအဲ့ဒါတွေလည်းလုပ်ပါတယ်ဟောအဲ့ဒီအဓိကဒီမူဝါဒအပိုင်းမှာမှားယွင်းရှိကောင်းရှိတာတွေပါတွေကိုပြည်သူလူထုအခက်နားလည်နိုင်မှုအတွက်အခက်အခဲတွေရော solution တွေရောကျွန်တော်တို့ကပြန်ပြနိုင်အောင်ကျွန်တော်တစ်ဖက်တစ်လမ်းစူးစမ်းပါမရှိမင်းနဲ့ကိုမျိုးစုံဦးတို့ကိုကိုကျော်ကျော်သိန်းကဆက်သွယ်မေးမြန်းထားတာပါဒီဆက်သွယ်မေးမြန်းချက်အပြည့်စုံကိုတော့ဒီကနေ့ညထုတ်လွှင့်မယ့်ရေဒီယိုရုပ်သံအစီအစဉ်မှာရှုစားနိုင်ပါတယ် VOA TV သတင်းလွှာအစီအစဉ်ကိုဆက်လက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင် Coast versus Climate ကံယူရမ်းများနဲ့ဥတုရသည့်ဖောက်ပြန်မှုဆိုတဲ့အစီအစဉ်မှာဥတုရသည့်ပြောင်းလဲပြီးတော့ပူချိန်မြင့်တက်လာတဲ့ဒဏ်နဲ့ရင်းနှီးသတ္တဝါတွေအကြောင်းကိုတင်ပြပေးပါမယ်ဥတုရသည့်ပြောင်းလဲမှုကြောင့်ပူချိန်မြင့်တက်လာတဲ့ဒဏ်ကိုခံနိုင်ရင်မရှိတဲ့တိရစ္ဆာန်တွေနဲ့
တစ်ပင်တွေဟာတဖြည်းဖြည်းသေဆုံးနေပြီးတော့တချို့လည်းအေးရဲ့အရက်ဖက်ကိုပြောင်းရွှေ့လာပါတယ်။ VOA သတင်းတောက် Veronica Baldares Iglesias ပြောပြထားတဲ့အကြောင်းကိုနန်းလောင်ကတင်ပြပေးထားပါတယ်ရှင်။ဥရောပရာသီပြောင်းလဲမှုကြောင့်ကမ္ဘာကန်ယူရန်တွေလည်းနေ့စဉ်နဲ့အမျှရုပ်ရင်းပျက်စီးလာနေပါတယ်။ကမ္ဘာပူနွေးမှုကြောင့်အပူတန်သိပ်မခံနိုင်တဲ့တရိစံလေးတွေကအေးတဲ့ဖက်ကိုပြောင်းရွှေ့နေကြပါတယ်။ဒီလိုသဘာဝဘေးဒဏ်ကိုကုစားနိုင်ဖို့နဲ့တဟဆာတာကြအောင်ဘယ်လိုပြောင်းလဲနိုင်မှာမလဲ။ This is Goodwin Island in Virginia. You can see here down the coastline. Virginia ပြည်နယ်ထဲက Goodwin ကျွန်းကမ်းခြေတွေဘယ်လိုတိုက်ဆားခံနေရသလဲဆိုတာဒီမှာမြင်နိုင်ပါတယ်။နောက်ပြီးဒီဘက်ပိုင်းမှာလည်းအရင်တုန်းကတစ်တောတွေရှိခဲ့ပူပါတယ်။ဒီနေရာဟာအခုတော့ဆားငံရည်တွေနဲ့စိတ်မြေတွေကနေရာယူလာနေပါပြီ။ပင်လေရေမြင့်တက်ပြီးတော့ဆားငံရေတွေဝင်လာတဲ့စိတ်မြေတွေနဲ့ York မြေရေတွေတက်လာတာကြောင့်ဒီလိုရေပုတ်တဲ့နေရာမျိုးမှာအပင်တွေမရှင်သာနိုင်ကြဘူးလို့သိပ္ပံပညာရှင်ထိုင်လာကရှင်းပြပါတယ်။လူသားတွေရဲ့လောရကြောင့်ဥရုယာတိပြောင်းလဲဖောက်ပြန်လာတာပါ။အကျိုးဆက်အဖြစ်ပင်လေရေတွေပိုပွန်ွေးပြီးရေရောက်တဲ့နေရာတွေလည်းတိုးလာပါတယ်။တစ်ချိန်လုံးကသစ်ပင်တွေကောင်းကောင်းရှင်သန်ပေါက်ပွားခဲ့တဲ့နေရာတွေမှာအခုတော့အယိုးပြိုင်ပြိုင်နဲ့သစ်ပင်အိုကြီးတွေကမြင်နေရပြီလို့လည်းတိုင်လာကပြောပါတယ်။အဲ့ဒီသစ်ပင်အိုကြီးတွေကြောင့်အခြေအနေတွေပိုတော့ဆိုလာပါတယ်။ Forests are great stores of carbon that are there. တော်ရီဟာကာဗွန်ဒိုင်အောက်ဆိုက်တန်းဝေးတွေကောင်းကောင်းဆုပ်ယူတင်ဆက်ထားပေးပါတယ်။အခုတော့အဲ့ဒီတော်ရီတဖြည်းဖြည်းသေကုန်တဲ့အတွက်ကာဗွန်ဒိုင်အောက်ဆိုက်တန်းဝေးတွေပြန်ထွက်လာပါတယ်။ဒီလိုအခြေအနေတွေကြောင့်ကမ္ဘာကြီးပိုပြီးပူနွေးလာစေနိုင်တယ်လို့ဥရုယာတီလည်းထပ်ပြီးပြောင်းလဲလာစေနိုင်ပါတယ်။ကယူရန်တဝိုက်မှာရှိတဲ့ဒီလိုစိတ်မြေတွေကဟာရီကိန်းမုန်တိုင်းတွေရဲ့ထံကနေအခအကွဲပေးလေးရှိပေမဲ့လို့အဲ့ဒီစိတ်မြေတောတွေထဲကိုလည်းရေတွေဝင်လာပါတယ်။သူတို့လည်းကုန်းတွေပိုင်းဖက်ကိုပြောင်းရွှေ့နိုင်စွမ်းရှိကြပေမဲ့ကယူရန်တလျှောက်အဆောက်အုံတွေဆက်လုပ်နေတဲ့အတွက်စိတ်မြေတောတွေအတွက်နေရာမရှိပါဘူး။ Thailand, a lot of Thailand, Myanmar, Vietnam, these have large stretches of ဒီလိုအခြေအနေမျိုးနဲ့ရင်ဆိုင်နေရတဲ့အထက်မှာဘင်္ဂလားဒေ့ရှ်၊အိန္ဒိယကဒေသတချို့နဲ့မြန်မာနိုင်ငံပါဝင်ပါတယ်။ထိုင်းနိုင်ငံမှာတော့ဒီလိုအဖြစ်မျိုးအတော်များပါတယ်။ဗီယက်နမ်နိုင်ငံမှာလည်းဒီလိုစိတ်မြေတော်တွေအများအပြားရှိပါတယ်။သူတို့လည်းတိုက်စားခံနေရပါတယ်။ကမ္ဘာပူနေမှုဖြစ်စေတဲ့အဓိကအလက်တွေတရခမ်းကာဗွန်ဒိုင်အောက်ဆိုက်တန်းွက်တွေကို biological pump ဆိုတဲ့နည်းနဲ့သမုဒ္ဒရာကြမ်းမြေအောက်မှာနှစ်ပြီးတော့တိုးလောင်ထားဖို့သိပ္ပံပညာရှင်တွေစ조사လုပ်ကိုင်နေတာပါ။ If we didn't have the biological pump then the atmospheric carbon dioxide biological pump နည်းနဲ့ဒါလုံးမထိုင်ကမ္ဘာလေယူထဲကကာဗွန်ဒိုင်အောက်ဆိုက်တန်းွက်တွေလက်ရှိပမာဏထက်90ရာခိုင်နှုန်းပိုများနေနိုင်ပါတယ်။လူထဲမှာကာဗွန်ဒိုင်အောက်ဆိုက်တန်းွက်ပိုများနေမယ်ဆိုရင်ကမ္ဘာပူချိန်လည်းတိထက်ပိုများနိုင်ပါတယ်။ပင်လယ်ရေထုပူနွေးလာတဲ့အတွက်ရင်းနေတဲ့ဘဝတွေလည်းပိုအေးတဲ့ဘက်ကိုပြောင်းရွှေ့နေကြတာပါတခါရေခဲပြင်တွေမှာကျက်စားတဲ့ပိုလာဝက်ဝင်လေးတွေလည်းအကောင်ရေကျဆင်းလာသလိုအပူပိုင်းဒေသကတရိတ်ဆန်တွေလည်းအရွယ်အစားသေးလာကြတဲ့အတွက်ကာဗွန်ဒိုင်အောက်ဆိုက်တန်းွက်တွေကိုအရင်ကလောက်စုပ်ယူမထားနိုင်တော့ပါဘူးဥရုယာတီပြောင်းလဲမှုရဲ့ဒီလိုအကျိုးဆက်တွေကိုကမ္ဘာတဝန်းကသိပ္ပံပညာရှင်တွေစောင့်ကြည့်လေ့လာနေသလိုဒီလိုအခြေအနေတွေကူးစားနိုင်ဖို့လည်းဝိုင်းဝန်းကြိုးပမ်းနေပါတယ်ချစ်စစ်ပိတ်ဘေးမှာတချိန်ကအများအပြားပေါက်ရောက်လေရှိပြီးတော့ကာဗွန်ဒိုင်အောက်ဆိုက်တန်းွက်တွေဆုပ်ယူကြတဲ့ရေအောက်မှာပေါက်တဲ့ eel grass ဆိုတဲ့အမျက်ပြင်တွေကလည်းအပူချိန်တိုးလာတဲ့အတွက်သေကုန်ပါတယ်။ဒါကြောင့်လဲ Virginia ရေကြောင်သိပ္ပံဌာနကဇီဝကေဟပညာရှင် Christopher Patrick နဲ့အဖွဲ့ကရေအောက်မှာပေါက်နေတဲ့အခြားမျက်ပြင်မျိုးစေ့တစ်ခုကိုအစားထိုးစိုက်ရင်အဖြေရှာနေပါတယ်။ဒီမျက်ပြင်လေးတွေတစ်ခုနဲ့တစ်ခုအကာအကွယ်ပြုရင်ရှင်သန်ပေါက်ရောက်နိုင်ဖို့လည်းမျှော်လင့်ထားတာပါ။ဒီလိုမျက်ပြင်တွေကြားမှာငှားတွေနဲ့ခနန်းကောင်လေးတွေရှင်သန်နိုင်ပါတယ်။Virginia ကချစ်တလျှောက်2023ခုနှစ်ဆောင်းအောင်ပေါလောက်မှာရေအောင်မြက်ပင်တွေကိုပထမဆုံးအများအပြားစိုက်ပျိုးတော့မှာပါရေအောင်မြက်ပင်စိုက်ပျိုးရေးလုပ်ငန်းဟာကမ္ဘာတဝန်ပျက်စီးရွယွန်းလာနေတဲ့ကန်ယူရန်ထိန်းသိမ်းရေးအတွက်လဲစံပြလုပ်ငန်းတစ်ခုဖြစ်လာနိုင်စရာရှိနေပါတယ်ကျမနောင်လောက်ပါ VOE အစီအစဉ်တွေကို Radio Yuvin တန်ကြားလို့အပြင် Facebook စာမျက်နှာကနေလည်းနားဆင်ကြည့်ရှုထိုင်ပါလေ VOE မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.burmese.news ဖြစ်ပါလေဒီကနေ့အတွက် VOE TV သတင်းလွှာအစီအစဉ်ကဒီလောက်ပါပဲရှင် VOE TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်